1982ခုမေလတော့မိုးဝေမဂဇင်းမှာစာရေးသူဤကြကွေးရေးသားတဲ့ဘာအခုမှကြောက်ပါပြီလဲဆိုတဲ့ဝိထုတူလေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်။ဘာအခုမှကြောက်ပါပြီလဲ။ပွဲကပွဲကြီးပွဲကောင်းဘာရာဏသီဤနာမည်ကြီးများဂရိတ်မဟာအီယာမကြီးများစင်ကလောင်ဂေါ်ဇီလာကောင်ကြီးများစူးစီးမိကြသောပွဲသူတို့ဘာလို့ကြမလို့ပါလဲ။စာဟောကြမလို့လားမဟုတ်ပါ။စာပေဆွေးနွေးကြမလို့လား။တာ၍မဟုတ်ပါ။ညစက်ကကြမလို့လား။ပူ၍မဟုတ်ပါ။သူတို့စကားစစ်ထိုးကြမည်ဖြစ်တယ်။တနည်းပြောရတော့စကရီလူကြမယ်။ဆရာပထဝီ၊ဆရာတေဇော၊ဆရာအာဘော၊ဆရာဝါယော၊နာမည်ရဆရာကြီး၄ယောက်နဲ့ဆရာမကြီးဒေါ်ယူဇနာတော်ဝင်ဆရာမကြီးဒေါ်ရဲရင်ဂုံတို့စုစုပေါင်း၆ယောက်စကားစစ်ထိုးကြမယ်။စာပေသည်ဂီတထက်ပြည်သူအကျိုးကိုတည်ပိုးနိုင်နေဒါကစကရေလူပွဲဤခေါင်းစဉ်ဆရာပထဝီဆရာတေဇောနှင့်ဆရာမကြီးဒေါ်ယူဇနာတော်ဝင်တို့ကအဆိုဆရာအာဘောဆရာဝါယောနှင့်ဆရာမကြီးဒေါ်ရဲရင်ဂုံတို့ကအဖြေတစ်ဖက်၃ယောက်စီခွဲပြီးစကားစစ်ထိုးကြမယ်ဓာတ်ကြီး၄ပါးဤအမိမှဲ့ထားသောဆရာကြီး၄ယောက်နှင့်ရုပ်ရှင်ယုံများဤအမိမှဲ့ထားသောဆရာမကြီးနှစ်ယောက်ထူးထူးခြားခြားတိုက်တိုက်ဆိုင်ဆိုင်ဆုံးမိကြတော့ပွဲလက်မှတ်ရောင်းထားသဖြင့်ယုံအစောကြီးပြည်နေတယ်ဆရာကြီးတွေမှာမျက်မှန်တဝင်းဝင်းတိုက်ပြန်တကားကားနဲ့အခန့်စားဆရာမကြီးတွေမှာ3 step သပင်ပုံတွေ2 step သပင်ပုံတွေထုံနှောင်ပြီးစိတ်နှက်ရောင်တဝင်းဝင်းဖြစ်အပြန်စားကျွန်တော်တော့ဘဝင်မကြဘူးဆရာတို့ဆရာမတို့ဇကရီလူပွဲဆိုတာမနိုင်နိုင်အောင်အကြောက်အကံပြောရတာပရိသတ်လက်ခုပ်ကိုမျောလင့်ပြီးတစ်ဖက်နဲ့တစ်ဖက်နှိမ့်ရနင်းရတာကြောက်ရကံရတာခုနှစ်တန်းចောင်းသားလေးတွေလှုပ်တဲ့အလုံမျိုးကိုစာပေပညာရှင်ကြီးတွေမလှုပ်သင့်ဘူးထင်တယ်။ဤပွဲတွင်မထင်မရှားပါလာသောလောင်စီကွေးကပြောတယ်။သူဟာဆရာအာဘောကခေါ်သဖြင့်ကပ္ပိယကာရကအဖြစ်ဤပွဲသို့ပါလာခြင်းဖြစ်တယ်။နေပါဦးဆရာပထဝီဒီတငယ်ကဘယ်ကလဲကျမတို့ကိုဝေဖန်ရအောင်သူကဘာကောင်းလဲဆရာမကြီးဒေါ်ရဲရင်ကုံကစိတ်နှက်တခါခါဖြင့်ဆရာပထဝီကိုမေးတယ်အလကားကောင်ပါဗျာဆရာအာဘောကခိုင်းရစေရအောင်ခေါ်လာတဲ့ကောင်ပါသူပြောတာဂယုစိုက်မနေပါနဲ့ဆရာမကြီးဒေါ်ယူဇနာတော်ဝင်ကလည်းအပြက်ကျိန်းတယ်ဒီမှာတငယ်လူဆိုတာသူ့နေရာနဲ့သူနေရာရှိတယ်ဒါဟာမင်းနေရာမဟုတ်ဘူးမဆိုင်တဲ့အပေါက်ကိုဂလိုင်းနဲ့မခောက်ပါနဲ့သတိထားပါငယ်ငယ်လောင်စီကွေးကိုဒါမျိုးလာလို့လို့တသက်မရသေးသေးတင်တော်သူများလုံကြီးတင်တော်သူများဤစလံဝေသွားကြရသောတာရကများကိုထိုဆရာမကြီးများကြားကြတိကြဟန်မတူပေ။အော်ဆရာမကြီးတော်ယူဇနာတော်ဝင်ကနာမည်ရှိသလိုလေလဲရှိတာကိုမဆိုင်တဲ့အပေါက်ကိုဂလိုင်းနဲ့ခောက်တာကကျွန်တော်မဟုတ်ဘူး။ဆရာတို့ဆရာမတို့ပါ။ဇာယီဆရာနဲ့ဇကရီလူပွဲဘာဆိုင်တယ်လဲ။ကလိုင်းခောက်တာနောက်ဆက်တွဲတံပြန်မှုကိုမကြခင်တွေ့ရပါလိမ့်မယ်။ည9နာရီခွဲတွင်ဇကရီလူပွဲစတယ်။အဆိုဘက်မှဆရာပထဝီကပထမဆုံးစပြောတယ်။ဆရာပထဝီကအပြောကောင်းအဟောကောင်းအဖြေဘက်မှဆရာတွေကိုရစရာမရှိအောင်နှိမ့်နယ်ပြောသွားတယ်။ဆရာအာဘောဟာစာပေမှာကျွန်တော်သားပါ။သူ့အမိနဲ့ကျွန်တော်နဲ့ကဘာညာပေါ့။ဆရာဝါယောဂကောသူ့မျက်နှာဟာစိတ်မျက်နှာနဲ့မတူလားဆရာမကြီးတော်ရဲရင်ဂုံနဲ့ဘာတွေရဲရင်တာလဲဘာတွေဂုံတာလဲဒီမှာပထဝီဆိုတာခိုင်မာတယ်ခိုင်မာတဲ့သူရဲ့ခိုင်မာတဲ့အဆိုကိုဘယ်လိုခြေဖြတ်မလဲတသက်မပြောနဲ့ဆဲသက်မရဘူးပရိသတ်တဝောဝောရေတယ်လက်ခုပ်တဖြောင်းဖြောင်းတီးတယ်လက်ခောက်တရွှီရွှီမှုတ်တယ်ဆရာအာဘောကလည်းဘဲခေးမလဲဆရာပထဝီကိုပြန်တွေ့တယ်ပထဝီဤခေါင်းမှာခေါဆွဲဆိုင်မှဝါကောင်းနဲ့တူကြောင်းပထဝီသည်ငပေါဖြစ်ကြောင်းစသည်ဖြင့်ပုပ်ကိုရေးပုတ်ခတ်ချက်တွေများများပြောသွားတယ်။အလဲနေရာတွင်တာဝန်ကြီးလှသောဆရာမကြီးနှစ်ယောက်ကလည်းမညံ့ကြပါ။ဈေးတွေကရံဖြစ်သည်ကိုတတိယပွဲရာမနှဲလေးတန်အသီးသီးဖြင့်တယောက်ကိုတယောက်ပုတ်ခတ်နှိမ့်နေပြောကြတယ်။ဗတ်ဆံကုတ်ကတ်ပုံအရွယ်နဲ့မလိုက်အောင်လှခြင်းပုံယောက်ျားကိုနိုင်ပုံအတင်းပြောပုံစသည်ဖြင့်အတော်ကလေးစုံနေ
Sakayi lupwe kaunse ne, masai no sakari. Amyaji pyo toa jare. Nao so ma, pejja to, aso seya te zo ne, achi seya, waayo du gale. Kha chan chan kha yan yan tue jare. Ayyam muyen, se ta po, pasan chi bi, piyan ma pe po. Meisa sa yi to, kali maali miyako, mati tati, sa pe po, sa di phe, yaziya mashi ao, ti ja tue jare. Parita da wo wo xe bi, lakho da piang piang ti jare. Sakayi lu bwe ha, a shong anai mashi, ta yi bwe a phe chi nya yi, shou ting lai de. Nao si kwe ma, lai la mi ra ma bhi lu nao da ya ni de. Siyari siyamari asa, chare ga shen ni mi de. Ta yi maare siyaru, ta panne ta pa pokha yin, a kong long alaka phyo gong mi bia. Siyaru gu parita ka balu ten male, balu mien male. Balu ten ten balu mien mien. Mene masai mao kwa, ee ni ba, lujiri alo ma wain ma pa wa ne. Maho pao siya, chano ga, saapi pinya shenri baka shalu pyo ra ba. Sakayi lu bwe su ra, hei gao, taisa, ma pyo ne su ma pyo ne. Siya aapo ga, vito pa wa phe, pei lai ta phe, lao si kwe taito a re. Sikte maro ma kao, nao ni mana, zire twa le cha to a ka, parita ta ma atan cha ya re. Siya jiri siya ma jiri u ji bi, Oji hee jee pyo cha di ka. Nya ka maho ka ho ka ri pyo re. Lupia ji ri la ni re he. Ashen la la ji jen yen. La ji le cha ha. Tatang goya shisa taku. Me la to. Mowi magazin ma. Sa ye tu I cha goye ye ta re. Pa akuma chao pa bi le so re. Wittu to le. Di niya mawe piso ma bi.